ားလုံးပဲမင်္ဂလာပါရှင်။ RA ကနေကြိုဆိုပါရစေ။ဒီတစ်ပတ်မှာဖခင်တယောက်ရဲ့အခန်းကဏ္ဍအကြောင်းကိုတင်ပြပေးသွားချင်ပါတယ်။ဖခင်တယောက်ဖြစ်ရတာဟာအင်မတန်မှဂုဏ်ယူထိုက်တဲ့ပုဂ္ဂိုလ်ဖြစ်တယ်လို့ပြဆက်ရတာတွေလည်းအများကြီးရှိတယ်ဆိုတာဖခင်ကောင်းတွေတိုင်းသိကြမှာပါရှင်။ဖခင်တယောက်ရဲ့အခန်းကဏ္ဍဆိုတာကမိမိရဲ့ကလေးမွေးကင်းစအရွယ်ကစလို့ကြီးပြင်းလာတဲ့အထိရုပ်ပိုင်းဆိုင်ရာအသိပညာပိုင်းဆိုင်ရာကအစတစတစဖွံ့ဖြိုးတိုးတက်လာဖို့ထောက်ပံ့ပေးရတဲ့သူပဲမဟုတ်ပါလားမိမိရဲ့ကလေးဘဝတစ်ဆောင်လုံးလိုအပ်တာတွေအားလုံးကိုလည်းမလစ်လက်သွားအောင်တေချာပေါက်ထောက်ပံ့ပေးရတဲ့ကဏ္ဍမှာပါဝင်တာပါဒါအပြင်မိမိကိုယ်တိုင်ကလည်းပေါင်းတင်ဆက်ဆက်ရေးကောင်းတဲ့စိတ်နှလုံးတက်ကြွတဲ့ဩဇာအရှိန်ဟွာရှိတဲ့သူဖြစ်နေရမှာဖြစ်ပြီးတော့ညာရင်ညာသွေးရှိတဲ့ကလေးတူးတက်တဲ့ကလေးတယောက်ဖြစ်အောင်လို့လည်းပြုစုပြုထောင်ပေးရအောင်ပါပါရှင်တာမန်အားဖြင့်ကြည့်မယ်ဆိုရင်တော့ဖခင်တယောက်ဟာစိတ်ကူးစိတ်တန်းလေးတွေနဲ့မိမိသားသမီးအတွက်စိတ်ခံစားချက်လေးတွေငွေရေးကြေးရေးတွေကိုကြိုတင်သိထားတွက်ဆထားဖို့လိုပါတယ်။ဇနီးနဲ့အတူစီကံလေးတွေချက်မှတ်ထားရမယ်။သားသမီးအပေါ်မှာပြောဆိုဆက်ဆံတာတွေကချစ်ခင်ရင်းနှီးမှုကိုပြတဲ့အမှုအရာမျိုးတွေနဲ့သဘောကိုစောင့်သွားစေရပါမယ်။ဖခင်တယောက်ဟာသူ့မိသားစုအတွက်ဘာတွေလုပ်ပေးဖို့လိုတယ်လဲဆိုရင်တော့မိသားစုကနေယုံကြည်အားကိုးရလောက်တဲ့အတွေ့အခေါ်ကအစမိသားစုဝင်တွေရဲ့စိတ်ခံစားချက်တွေကိုလည်းနားလည်ပေးနိုင်ပြီးတော့စောင့်ရှောက်ရမယ့်တာဝန်တွေလည်းရှိပါသေးတယ်။တာသမီအပေါ်မှာလည်းကျင်နာတတ်တဲ့စိတ်ခံစားချက်တွေရှိနေရမှာပါ။ဒါမှလည်းတာသမီတွေကငါတို့ဖခင်ကကျင်နာစိတ်ရှိပါလား။ငါတို့ကိုချစ်တတ်တဲ့စိတ်ရှိပါလား။ကိုချင်းစာနာတတ်တဲ့စိတ်တွေလည်းရှိပါလား။ဆိုပြီးတော့ဖခင်ပေါ်မှာယုံကြည်ချက်တွေရှိလာမယ်။ဒါဟာဖခင်တယောက်ရဲ့အဓိကလိုအပ်ချက်မဟုတ်ဘူးလားရှင်။ဖခင်တယောက်မှာတာသမီတွေရဲ့အသက်အရွယ်လိုက်တူတက်လာတဲ့စိတ်ခံစားမှုတွေအပေါင်းအသင်းတွေနဲ့ပတ်သက်တာတွေအလွယ်တကူထင်ထင်ရှားရှားတတိပြုနိုင်ပြီးအဆုံးအဖြတ်တိတိကျကျပေးနိုင်တဲ့သူဖြစ်ဖို့လိုပါတယ်။ဖခင်တယောက်ဖြစ်လာတဲ့အတွက်ကြောင့်သားသမီးတွေပေါ်မှာထောက်ပံ့ပေးရတယ်၊ကျင်နာမှုတွေနဲ့မြေတောင်မြောက်ပေးရတယ်၊သူတို့တွေပြုလုပ်ဆောင်ရွက်ချက်တွေကိုလက်ခံပေးနိုင်စွမ်းရှိရတယ်။ဒါမှသာဖခင်ကောင်းတယောက်ဖြစ်လာမှာပါ။ဒါအပြင်ကလေးငယ်ရဲ့ဘဝမှာပြောင်းလဲမှုတွေအမျိုးမျိုးလဲလုပ်ပေးရတယ်။နောက်ပြီးတော့လည်းဖခင်တယောက်ရဲ့ချစ်ချင်းမြတ်တာတွေကလည်းပုံစံအမျိုးမျိုးနဲ့တာသမီးကိုချစ်မြတ်တာတွေပေးတတ်ကြတာပါဥပမာဘယ်လိုခေါင်းဆောင်လုပ်ရမလဲအများသူငါကိုဘယ်လိုပဲပုံအယူအသေးပေးတတ်ရမလဲမိမိကိုမိမိလည်း always stand up for yourself ဆိုတဲ့စကားလေးအတိုင်းကလေးတယောက်ရဲ့ဘဝတစ်လျှောက်လုံးကိုခွန်အားတွေရစေအောင်လို့လှူဆောင်ပေးရပါအောင်မရှင်ဖခင်တယောက်ဆိုတာကလူစွမ်းကောင်းတွေ heroes တွေရဲ့ဘဝကိုမြင့်တင်ပေးတာမဟုတ်ပါဘူးကိုတာသမီးကိုတည်တည်ချာချာ treat ကင်တွယ်ပေးခဲ့မယ်ဆိုရင်တနည်းနည်းမှာသူတို့ဟာ heroes အဖြစ်နဲ့ကိုမျက်စိရှိမှမြင်ရမှာပါကျမဒီစာလေးရေးနေရင်းနဲ့ကျမတွေးမိတယ်အခုကျမတို့ရဲ့တိုင်းပြည်ခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကိုလည်းမိခင်ဒေါ်ခင်ကြည်ကအခုလိုပဲကင်တွယ်ပေးခဲ့လို့သာအခုခါမှာကျမတို့တိုင်းပြည်ရဲ့ခေါင်းဆောင်အဖြစ် hero တယောက်အဖြစ်နဲ့ကမ္ဘာအလယ်မှာမားမမမဝင်ကြွားနိုင်တဲ့သူတယောက်အဖြစ်နဲ့တွေ့ရတာပါလို့ကျမတွေးမိပါရဲ့ရှင်။ဖခင်တယောက်ရဲ့မျောလင့်ချက်ကသူ့သားသမီးကိုကောင်းတဲ့သူတယောက်အဖြစ်မျောလင့်တာပါ။ဖခင်တိုင်းကတော့တနည်းနည်းမှသူစံပြနမူနာနေထိုင်ပြုမူတဲ့အတိုင်းသူ့သားဒါမှမဟုတ်သူ့သမီးကဖြင့်သူဆုံးမတဲ့ဇကားတွေထက်သူ့ပုံစံအတိုင်းဖြစ်လာမှာလို့ယုံကြည်နေကြတာပါ။တစ်ချိန်လုံးကမင်းကလေးတယောက်ကကျမကိုအခုလိုပြောမှုပါတယ်။သူ့ရဲ့ဖခင်ဟာသူတွေ့ဆုံရတဲ့သူတွေအားလုံးထက်သူကိုယုံကြည်မှုအပြည့်ပေးတဲ့သူတယောက်ဖြစ်တယ်လို့ဆိုပါရယ်ဖခင်တယောက်ရဲ့အရေးအသွေးတွေကိုသူ့ရဲ့ရည်ရွယ်ချက်တွေအိမ်မက်တွေရည်မှန်းချက်တွေမှာမြင်တွေ့နိုင်တယ်လို့သူကသူလည်းအဲ့ဒီအတိုင်းပြုမှုပြီးတော့သူ့သားသမီးကိုလည်းအဲ့ဒီလိုပြုမှုစေချင်တဲ့သူပါချစ်တတ်တဲ့ဖခင်တွေဆိုတာမိမိကိုမိမိ self sacrifice ဆွတ်လွတ်အနစ်နာခံပြီးတော့သားသမီးကိုကာကွယ်ပေးကြတာကြီးပါပဲဇနီးမယားကိုလည်းချန်လှပ်မထားဖို့လည်းအရေးကြီးပါသေးတယ်သားသမီးကိုလည်းအဆုံးအစမရှိချစ်တတ်ကြတယ်။ဖခင်ရဲ့အရေးအသွေးက well and good ဖြစ်နေမယ်ဆိုရင်သူတို့ကကျေနပ်ဂုဏ်ယူနေမှာပဲ။နောက်ပြီးတည်ငြိမ်အေးချမ်းတဲ့မိသားစုအိမ်ကိုချစ်ချင်းတရားတွေနဲ့အကျဉ်းသားတရားတွေနဲ့တည်ဆောက်နိုင်တဲ့သူဖြစ်ရပါအောင်မယ်။သားသမီးတွေကိုလည်းသူတို့ယုံကြည်ရာဘဝမှာကောင်းကောင်းတည်ဆောက်နိုင်အောင်လူလောကမှာလိုအပ်တဲ့အသိပညာအတတ်ပညာတွေနဲ့ဘဝကိုမြင့်တင်ပေးရပါအောင်မယ်။သူကြီးပြင်းလာတဲ့အခါမှာလည်းမိမိကိုမိမိတာဝန်ယူနိုင်တဲ့သူဖြစ်ရမယ်။မိမိတည်ဆောက်တဲ့လောကကြီးကိုလည်းချစ်နိုင်ရမယ်။သားသမီးတွေကိုလည်းသူတို့ယုံကြည်ရာဘဝမှာကောင်းကောင်းတည်ဆောက်နိုင်အောင်လို့လှုပ်ဆောင်ပေးရမယ်။မိမိတည်ဆောက်တဲ့လောကကြီးကိုလည်းချစ်နိုင်ရမယ်လို့သင်ပေးရင်
သားသမီးတွေကဖခင်တယောက်ကအခုလိုနမိတ်လက္ခဏာပြတဲ့သူတယောက်လိုလောကကြီးရဲ့လူအချက်တွေကိုသိပြီးကျေနပ်ပြီးဖခင်ဆိုတဲ့စကလုံးကတူတောင်းပြီးမယ်လို့သူတို့ဘဝအတွက်မြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်အတိမတ်ပြုသွားကြမှာပါဆိုတာကိုတင်ပြရင်းဒီကုန်းချုပ်ပါရရှင်နာစင်နေတဲ့တောတာရှင်သားသမီးများအားလုံးဖခင်ယေရှုမိဘယေရှုကိုတည်တတ်တဲ့သူများဖြစ်ကြပါစေရှင်နာစင်ပြီးတဲ့အတွက်လည်းယေရှုတင်ပါတယ်နောက်တစ်ပတ်တွင်မှကျမတို့ပြန်ပြီးဆုံကြရအောင်ပါနော်Radio Veritas Asia, Myanmar Service.